ရဲ့အသားရေကနူးညံ့လွတ်မာတယ်ဒီလိုနူးညံ့တဲ့အသားရေကိုထောက်ရထင်းသိမှုဆိုတာမိခင်နိုင်ရဲ့ဆန္ဒတစ်ခုပါကလေးတွေရဲ့အသားရေကျန်းမာချုံ့မှုပြီးဖြူစင်ဝင်းပဖို့ Paris Baby Soap ကိုမိခင်နိုင်မြဲသုံးရပါတယ် Pure Milk and Gentle to Baby Skin ငြိမ်းချမ်းရေးတရားမျှတရေးနဲ့လူ့အခွင့်ရေးဖွံ့ဖြိုးတိုးတက်ရေးဒီမိုကရေစီအသွင်ကူးပြောင်းရေးစတဲ့အကြောင်းအရာလေးခုကိုဆွေးနွေးမယ်အာဆီယံပြည်သူဖိုရမ်ကို March 22ရက်နေ့မှာစတင်လိုက်ပါပြီ၃ရက်ကြာကျင်းပမယ့် forum ပထမနေ့မှာပဲတက်ရောက်သူ 2,000 ကျော်ခဲ့တာမို့စံချိန်ချိုးသွားခဲ့ပါတယ်။အာဆီယံအသွင်းရေးမှူးကတော့2015အာဆီယံအတိုက်အဝန်နီးကပ်လာတာနဲ့များဒေသတွင်းပြဿနာတွေကိုအာရုံစိုက်နေတာထက်ဒီပြဿနာတွေနဲ့ပတ်သက်ပြီးလက်တွေ့ကျတဲ့ဖြေရှင်းနည်းကိုစဉ်းစားပါလို့ပြောဆိုခဲ့ပါတယ်။ There are several expectations of ASEAN or ASEAN can do. However, stakeholders, especially from CSOs,should also understand that there are many challenges in those places in ASEAN that have been taken into account in fulfilling this expectation, which make time and resources.အမျိုးသားဒီမိုကရေစီဖွဲ့ချုပ်အနာရကဥတည်ဦးကတော့တရားမျှတမှုနဲ့တာသူညီမျှမှုကင်းမဲ့နေရင်မြမငင်းချင်းရေးဝေဝါးနေမယ်လို့သတိပေးလိုက်ပြီးအမျိုးသမီးတွေနဲ့ကလေးငယ်တွေဟာပြိပခါနဲ့အကြမ်းဖက်မှုတွေကိုခံစားနေရဆဲဖြစ်တယ်လို့ဆိုပါတယ်The big versus is of the shadow by the level of justice and the level of equality. You need a big process that has the support and participation of the people, including women and youth.ငင်းငင်းကြီးဖြစ်စင်မှာလူလူကိုယ်တိုင်ပါဝင်ဖို့လိုပြီးအရက်ဖက်အဖွဲ့အစည်းတွေလက်မလျှော့ပဲကြိုးစားနေတာတွေ့လို့ဂုံယူတယ်လို့ဆိုပါတယ်။ရန်ကုန်မြို့မြန်မာကွန်ဗင်းရှင်းစင်တာမှာကျင်းပနေတဲ့ forum ကိုသမရဦးသိန်းစင်ကတဝန်လာပေးပို့ခဲ့ပြီးမြန်မာပြည်မှာလက်နက်ကိုင်ပြိပက္ခကိုဖြည့်ရှင်းနေရဆဲဖြစ်တယ်လို့ဝန်ခံပြောဆိုခဲ့ပါတယ်။ဒီမိုကရေစီစနစ်အသက်ဝင်လာရေးဟာလက်တလောစိန်ခုံမှုဖြစ်ပြီးလူမှုစီးပွားရေးဘဝမြင့်တင်ဖို့ပူးပေါင်းဆောင်ရွက်ဖို့လိုတဲ့အကြောင်းသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကိုလည်းလှုံ့ဆော်သွားမယ်လို့သမရဦးသိန်းစင်ကဆိုပါတယ်။အာဆီယံခေါင်းဆောင်တွေနဲ့ပြည်သူတွေကြားမှာပွင့်လင်းတဲ့ပြောဆိုခွင့်ရှိမရှိပြည်သူဖိုရမ်ကရမယ့်ရလဒ်တွေကိုအကောင့်ထဲဖော်မဖော်စတာတွေနဲ့ပတ်သက်ပြီးစောင့်ကြည့်သွားမယ်လို့ပြည်သူဖိုရမ်ကျင်းပရေးဦးဆောင်ကော်မတီတယောက်ကဆိုပါတယ်ဒီမှာတင်ပြတဲ့ထုတ်ပြန်ကြေညာချက်ဆိုတာထုတ်ပြန်ကြေညာချက်သက်သက်မဟုတ်ပါဘူးဒါနဲ့ပတ်သက်ပြီးတော့အစိုးရတွေသူပြင်အာဆီယံအသင်းတစ်ခုလုံးကဘယ်လိုမျိုးလှုပ်ဆောင်မလဲဆိုတဲ့ဟာကျွန်တော်တို့ကအကြံပြုတာဖြစ်တဲ့အတွက်ဒီဟာကိုလေးလေးစားစားပထမဆုံးတွေ့ပြီးနားထောင်လားဆိုတဲ့အချက်တစ်ချက်ကကျွန်တော်ပြန်တိုက်တာဆရာဖြစ်ပါမယ်။ဒါရီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကလုံခြုံရေး community နော်ပြီးလို့ရှိရင်ကျွန်တော်တို့စီးပွားရေး community ပြီးလို့ရှိရင်ရည်ကျေးမှုနဲ့ culture and social လူမှုရေး community တွေမှာကျွန်တော်တို့ကရန်နီးယားတွေရှိမှာအဲ့ရန်နီးယားတွေမှာဘယ်တော့ထိအကောင့်ထည့်ဖို့လဲဆက်ပြီးတော့ကျွန်တော်တို့စောင့်ကြပ်ဖို့လိုအပ်ပါတယ်။